Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာခုညနေပိုင်းမှာကျွန်တော်တင်ဆက်ပေးချင်တဲ့သတင်းတွေကတော့ဒီစောမျိုးနယ်မှာပေါင်900ဘုံနဲ့ကျဲသွားတဲ့စစ်ကောင်စီရဲ့လှုပ်ရက်ဟာဘာကြောင့်လှုပ်တာလဲဆိုတဲ့အကြောင်းရေပေါ့နော်ဒီကျော်စိုးဦးကဘာကြောင့်လှုပ်တာလဲပြောတဲ့အကြောင်းရေနောက်မှာပြန်လည်ပြီးတော့ဒီရဲ့အဖြစ်မှန်ဘာကြောင့်ဖြစ်တာလဲဘလို့ဖြစ်တာဘလို့အခြေအနေတွေရှိလဲဆိုတာကိုမြေပြင်ခြေနေတူပြောသွားတဲ့ရဲဝရှမ်းလေးရဲ့ဗီဒီယိုကြည့်အောင်ဖြစ်ပါတယ်နော်သူတို့ဗီဒီယိုမကြည့်ခင်မှာဒီနေ့မှာထူးခြားတဲ့သတင်းတွေရှိပါတယ်နော်အဲ့သတင်းလေးကျွန်တော်ရင်သွိုင်းမှကြည့်လိုက်အောင်နော်ဟုတ်ကဲ့အဲ့ဒါဘာလဲဆိုတော့တန်တွဲတိုက်ပွဲပြင်းထန်နေစေတဲ့မင်းအောင်လိုင်ဇနီဒေါ်ဂျူဂျူလာယူအာကိုစစ်ကောင်စီကလက်နက်ကြီးနဲ့ကြားရောက်ပောက်ကွဲဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့ဒေါ်ဂျူဂျူလာယူအာကိုမင်းအောင်လိုင်ရဲ့စစ်သားတွေကအမြောက်တွေနဲ့ပြစ်နေတယ်ဆိုတဲ့အကြောင်းပေါ့နော်ဒီမှာရေးထားဖြစ်ပါတယ်အပြင်တော့ဒရင်တပုတ်အနေနဲ့ကတော့မြောက်ဦးတီရွှေကုတ်ကိုတွယ်တန်းထားသည့်ဖုန်းလိုင်းနဲ့အင်တာနက်လိုင်းကိုထိုင်းကစတင်ပြတ်တောက်လိုက်ပြီဆိုတဲ့သတင်းပဲဖြစ်ပါရဲ့နော်သတင်းကောင်းပါနော်အဲ့တော့ဒီမှာတော့ရေးထားတယ်ကင်ပီနယ်မြောက်ဦးတီမြို့ဤမှာရှိသောရွှေကုတ်ကိုမြို့ကကာစီနိုရုံများကိုပေးထားသောဖုန်းလိုင်းနဲ့အင်တာနက်လိုင်းကိုထိုင်းအစိုးရကပြတ်တောက်လိုက်ကြောင်းသိရပါတယ်တဲ့ရွှေကုတ်ကိုနဲ့ KK ပကာစီနိုရုံများကိုထိုင်းရုပ်သံသတင်းလွှင့်ဌာနနဲ့ဆက်တွယ်ထားသည့်ဖုန်းလိုင်းနဲ့အင်တာနက်များကိုယနေ့မေလ9ရက်နေ့ကပြတ်တောက်ခဲ့ခြင်းဖြစ်ကြောင်းထိုင်းအစိုးရထုတ်ပြန်ထားပါတယ်တဲ့အဲ့တော့အချိန်တွေတော့တခုခုတော့ထူးခြားလာပါပြီနော်ဘယ်လိုပြန်ဖြစ်အောင်လဲတော့မသိဘူးပေါ့နော်ဒီလိုမျိုးအင်တာနက်တွေဖြစ်တယ်ဆိုတော့ပေါ့နော်ဒီ KK ပထဲမှာဒီရွှေကုတ်ကိုထဲမှာလောင်းကစားတွေလှုပ်မရတော့ပဲအခြေအနေမှာရှိပါရဲ့နော်အဲ့တော့သူတို့ပြည်ပြည်မှာစင်မီလက်ထရစ်စီမဲ့လုဆောင်နေကြတဲ့ဗီဒီယိုတော့ပုံဖိုင်တွေလည်းတက်လာပြီဖြစ်ပါတယ်နော်ဒီမှာဖြစ်ပါတယ်နော်ထိုင်းဆိုးရနဲ့ပေါတူပူတွဲပြီးလုပ်နေကြတဲ့ဟာတွေပေါ့နော်ကဲဒီမှာတက်တိုင်းပေါ်မှာတက်ပြီးမှအဖြုတ်ချနေတာပေါ့နော်ဟုတ်ပြီနောက်ထပ်သတင်းတစ်ပုတ်အနေနဲ့ကတော့တောင်ငူလေးဒက်စကန်ကိုရှော့တိုက်တုံးပြီးတိုက်ခိုက်မှုအရာရှိအုပ်ပအဝင်စစ်သား10ဦးသေဆုံးဆိုတဲ့သတင်းပဲဖြစ်ပါတယ်နော်ဒီမှာတိုက်လေနှစီလည်းပျက်စီးပါတယ်ပေါ့နော်ရေးထားတယ်အဲ့တော့ဒါမေလာ10ရက်နေ့က4:13မိနစ်အချိန်တွင်အတိအကျပဲနော်တောင်ငူလေးဒက်စကန်တွင်တော့100ခွန်မှတ်မှ short ride ဒုံ10လုံးပြတ်ခတ်ခဲ့ရာပြတ်မှတ်သို့ခုနှစ်လုံးအောင်မြင်စွာထိမှပေါက်ကွဲပြီး K8 ဟန်ကာတစ်လုံးမီးလောင်ပျက်စီးကာအဆောက်အဦပြိုကျမှုကြောင့် Jet Fighter ဒဇင်းအတောင်ကျိုး၍နောက်ထပ် Jet Fighter ဒဇင်းလည်းအမိကျိုးသွားကြောင်းသိရှိရပါသည်တဲ့နော်သတင်းကောင်းပါပဲနော်တကယ်ဒီမှာ short ride ဒုံနဲ့ပြတ်ထားတဲ့ short ride ဒုံရဲ့ပုံတွေပေါ့နော်ဒီမှာတခါလေးထွက်လာပြီဒီမှာစာရလက်ရေးထားတယ်ပေါ့နော်မဆာလန်ဂျန်နေပါတယ်ဗောနော်โอเคဗာပြီးတော့ဒီညနေမှာတော့သတင်းကောင်းလေးတွေရှိနေတာဖြစ်ပါတယ်เนาะဟုတ်ပြီနောက်တဲ့သတင်းတစ်ပုဒ်တော့ထပ်ပြီးကြည့်လိုက်အောင်เนาะအဲ့ဒါဗာလဲဆိုတော့လွတ်မြောက်နေပြီဆိုတိရှောင်လာတော့မွတ်စလင်များကိုအေအေကကုညီဆောင်ရပေးနေကြောင်းဗိုလ်ချုပ်ထွန်းမြတ်နိုင်ကပြောတယ်အဲ့တော့ဒီရက်ခိုင်မှာတော့စစ်ကောင်စီကဒီမင်္ဂလီတွေနဲ့အေအေနဲ့ကိုပြနေပခပြအောင်လှုပ်ဆောင်နေတာအားလုံးလည်းအသိဖြစ်ပါတယ်เนาะဒါပေမဲ့ဒီဘင်္ဂလီတွေနဲ့ဒီစစ်ကောင်စီနဲ့ပဲပူးပေါင်းပြီးတော့အေအေကိုတိုက်နေတယ်ဆိုတဲ့သတင်းတွေလည်းထွက်နေတာဖြစ်ပါတယ်เนาะအဲ့တော့ဒီမှာသူတို့ကတော့အေအေကဒီဘင်္ဂလီကိုကူညီနေတာဟာကိုသူတို့ဓာတ်ပုံနဲ့တကွာချပြတာဖြစ်ပါတယ်เนาะဒီမှာအေအေစစ်သားတွေကเนาะအထုပ်တွေထမ်းမှပြည်သူချေချာလေးကိုပေါ့เนาะကူညီမဆနေတယ်စောင့်ရှောက်နေတော့တွေ့ရမယ်เนาะဟုတ်ကဲ့ဒီညနေသတင်းတွေပြီးတဲ့အခါမှာဒီခုနပြောတဲ့ဒီစောမျိုးတွေကိုဘုံကျဲတဲ့ကိစ္စကိုကြော်ဆိုးဘယ်လိုပြောလဲဆိုတော့ကျွန်တော်တို့မှာ reaction လုပ်ကြည့်လိုက်အောင်เนาะတနည်းအားဖြင့်ကြောက်ထုတ်တိုက်နေအကြည်ပန်းမလွန်ကြည့်ရမှာရှိတဲ့အကြည်ပန်းမလွန်ဖုံးကြီးကြောင့်ပေါ့ဗျာအကြည်ပန်းမလွန်ကျေးရွာရဲ့ဒီဖုံးကြောင်းအနီးနားမှာသူတို့ရဲ့စောမြို့နဲ့ PDF ဌာနချုပ်ရှိပါတယ်အဲ့ဒီဌာနချုပ်မှာဒီ PDF ဖွဲ့တွေကစူပေါင်းပြီးသူတို့က PDF ဌာနချုပ်ကိုမုန်းကျဲတယ်ပဲပြောနေမှာเนาะအမှားတော့အမှားတော့တာမန် PDF တွေပေါ့เนาะတာမန် PDF တွေစီဝေးတဲ့ကိစ္စဖြစ်ပါတယ်เนาะအဲ့ဒါကိုသူတို့ရောချပြီးမှ PDF တွေလောက်တာ PDF တွေရှိလို့ပြစ်တာပါဆိုတော့ပုံစံနဲ့သူတို့ကပုံရိပ်ပြကျင်တာဖြစ်ပါတယ်เนาะပြီးတော့သူတို့အစည်းအဝေးလုပ်တယ်ပေါ့အဲ့မှာဆိုကျွန်တော်ရောဒေတာက PDF ဖွဲ့ပေါင်းဆိုပါတယ်ပြီးကျွန်တော်တို့ရခိုင်လက်နက်ကိုင်ဖွဲ့ A ပါတယ်အဲ့ဒီဖွဲ့တွေစုပေါင်းပြီးတော့သူတို့အစည်းအဝေးကျင်းပပါတယ်အဲ့လိုအစည်းအဝေးကျင်းပတဲ့အခါမှာတပ်မတော်ကနေပြီးတော့လေကြောင်းနဲ့ဘုံချင်းရှင်းလင်းလိုက်ပါတယ်အဲ့ဒီဖြစ်စမှာသူတို့ရဲ့ဒီထုတ်ပြန်ချက်ရဆိုရင်အဲ့ဒီဖြစ်စမှာဒီ PDF အဖွဲ့ဝင်ပေါ့လေအားလုံး20ကျော်တည်ဆုံးခဲ့ပြီးတော့အယောက်30ကျော်ခန့်ထိခိုက်ဒဏ်ရာရကြောင်းသူတို့ဘက်ကဖော်ပြတာတွေ့ရပါတယ်အကြည်ပန်းမလို့ကြီးဝါရဲ့ဒီနေရာကပခုတ်ကူမင်းတက်လမ်းမကြီးဘေးမှာတည်ရှိပါတယ်အဲ့တော့ဒီလမ်းမကြီးပေါ့ဗျာလမ်းမကြီးရဲ့အဲ့ဒီကြီးဝါကိုကျွန်တော်ဖောက်ထွက်ပြီးသွားရတယ်နေသားပေါ့အကြည်ပန်းမလို့ကြီးဝါကနေပြီးတော့ကျွန်တော်တို့ဒီပခုတ်ကူမင်းတက်လမ်းမတိုင်းသွားမယ်ဆိုရင်တော့ပုံတော်ထိရောက်ပါတယ်အဲ့တော့ဒီအောက်ကိုပြန်ဆင်းမယ်ဆိုရင်တော့ကြောက်ထူရောက်ပါတယ်ကြောက်ထူနေရတော့ပို့ပြီးတော့နှီးပါတယ်ကြောက်ထူနေဆိုတော့ကျွန်တော်မိုင်အားဖြင့်တော်တော်လေးနှီးပါတယ်တိုးတော်လည်းပဲကျွန်တော်စောမျိုးနဲ့ဆိုရင်တော့မိုင်အားဖြင့်မိုင်30ပတ်လည်မှာရှိတယ်လို့သိရပါတယ်အဲ့တော့လမ်းတွေကတော့ကျွန်တော်တို့တောင်တွေတက်လိုက်မြေပြန့်လို့မြေရောက်လိုက်တောင်တွေတက်လိုက်မြေပြန့်လို့မြေရောက်လိုက်ပါအဲ့အဲ့ဒီဒေသကြီးလမ်းတွေအတိုင်းပါပဲရခိုင်ကအဲ့ဒီဒေသမှာအရန်ကိုကျွန်တော်တည်ငင်ခဲ့ပါတယ်တော်တော်လေးကိုကျွန်တော်တို့သွားဦးတဲ့လူတိုင်းသိပါတယ်ဂျောဒေသကတော်တော်လေးကိုကျွန်တော်တာယာတဲ့ဒေသပါတော်တော်လေးကိုဒါစာရေးခါလဲတော်တော်လေးကိုအရှံပဲထွက်တဲ့ဒေတာဖြစ်ပါတယ်တနည်းအားဖြင့်မြန်မာနိုင်ငံရဲ့ဒါကျွန်တော်တို့ COU လည်းပြောလို့ရတယ်ပြီးရင်ကော့ပွဲတင်တယ်ဆိုပြကျွန်တော်တို့အရန်ကိုအရှံပဲထွက်တဲ့ဒေတာပါပဲ
တို့တော့လည်းပဲဒီချင်းတွေကလုံးဝပျက်စီးသွားပါပြီလက်ရှိမှာ PDF တွေကကြီးွားတွေကြီးွားတွေကိုမိရှုပျက်စီးတာတွေဖះအကြောင်းကံတွေကိုကျွန်တော်တို့ဖျက်စီးတာတွေရှင်းအောင်ဖះတွေဖះတွေကိုဖောက်ထွင်းပြီးတော့ယူတယ်ယူပြီးတော့ကျွန်တော်တို့ထိုင်းဘက်ကိုထိုင်းဘက်မှာတရားမွေဈေးကွက်မှာရောင်းတယ်ဒီလိုနီးမျိုးနဲ့ပဲတို့ငွေကြေးရှာနေတာဖြစ်ပါတယ်အဲ့တော့တော်တော်လေးကိုကျွန်တော်တို့ရောဒေတာကတော့တော်တော်လေးကိုပျက်စီးသွားပြီဖြစ်ပါတယ်မနေ့ကတို့ရဲ့ဒီထုတ်ပြန်မှုကိုကျွန်တော်ပြန်ဆက်ပါမယ်တို့ရဲ့ထုတ်ပြန်မှုမှာဆိုရင်ဒီအကြည့်ပန်းမလုံးရွာဘက်ကိုဒီဖုန်းလိုင်းတွေဖြတ်တော့ပါတယ်ပြန်ကြောက်ထုအမြောက်တက်ဘက်ကလည်းဒရုန်းနဲ့ကင်းတော့မှုတွေလုပ်ပါတယ်သူတို့ရောအဲ့နောက်ပိုင်းမှာဒီလေးချောင်းပုံချမှုလုပ်တယ်လို့သူတို့ဘက်ကပြောပါတယ်အဲ့မှာကျွန်တော်ဒီကနေ့သိရတာကဒီအကြည့်ပန်းမလုံးကြီးရောမှာရှိတဲ့ចောင်းနိုင်ဆရာတော်ပေါ့ចောင်းနိုင်ဆရာတော်ကတော့လုံးဝထိခိုက်မှုမရှိပါဘူးចောင်းနိုင်ဆရာတော်နေတဲ့ចောင်းနဲ့ PDF တွေစကန်းချတဲ့တနည်း PDF တွေဌာနချုပ်လုပ်တဲ့နေရာကနီးပါတယ်သို့တော်လည်းပဲဖုံးချောင်းကတတ်တတ်သူတို့ရဲ့ဌာနချုပ်ကတတ်တတ်ပါဖုံးချောင်းရဲ့အပြင်မှာသူတို့ရဲ့ဒီဌာနချုပ်တနည်းအားဖြင့်သူတို့ဌာနချုပ်ဖွင့်ထားတာကအဲ့ဒီကြီးရောမှာရှိတဲ့ကျခင်ကတပ်မတော်ထောက်ခံတဲ့သူတတိယအဖြစ်ကြံ့ခိုင်ပါတီဝင်ရဲ့နေအိမ်တိုက်မှာသူတို့ကဒီဌာနချုပ်ဖွင့်လာတာဌာနချုပ်ဖွင့်လာတဲ့ခါကျတော့အဲ့ဒီဌာနချုပ်ဗျာအဲ့ဒီဌာနချုပ်ကိုတပ်မတော်ကနေပြီးတော့သူတို့စီဝေးလုပ်တဲ့အချိန်မှာဒီကြောင်းတိုက်ခတ်မှုပြုလုပ်တာဖြစ်ပါတယ်အဲ့တော့ဖုံးကြောင်းကိုဘုံချက်တာလည်းမဟုတ်ပါဘူးအဲ့ဒီဖြစ်စစ်မှာကျွန်တော်တို့ဒီအကြည့်ပန်းကျွန်တော်ဘယ်သူဘယ် PDF ဘယ်တရင်ဘယ်တွန်လိုင်းဖွင့်ရမှာဟိုလိုအဆောက်အဦးနဲ့ရုံထိုင်တာမရှိဘူးเนาะအဲ့ဒါကြောင့်လဲဒီသူတို့လင်းနေပေါ့နော်လင်းအန်ဒီရရှိလို့ဘယ်သူမှတလူအတိတ်ကြက်နေတယ်ဆိုတာမရှိဘူးเนาะသူကအတိတ်ကြက်နေပြောနေအောင်เนาะအဲ့ကလေးကဆက်လင်းနေတယ်ဘလို့ကြောင်းနေဆရာတော့လုံးဝထိခိုက်ခြင်းလည်းမရှိပါဘူးလုံးဝပြန်လည်တော်မူခြင်းလည်းမရှိပါဘူးဒါတော့ကြောက်ထုတ်ပြရအခြေအနေပါလက်ရှိဒီရောဒေတာကိုဖျက်ဆီးနေတာကရခိုင်လက်နက်ကိုင်ဖွဲ့အေဖြစ်ပါတယ်ရခိုင်လက်နက်ကိုင်ဖွဲ့အေကဒီရောဒေတာမှာဆိုသူတို့စီရင်အကူအညီပေးတယ်လက်နက်ကူညီမှုတွေပေးတယ်လူရလက်နက်အင်အားထောက်ပံ့တယ်ပြီးတော့ရင်ကျွန်တော်ဒီဘက်ကရောဒေတာမှာရှိတဲ့ပီရက်တွေကရခိုင်လက်နက်ကိုင်ဖွဲ့အေတိုက်ခွဲပေါ်ဆောင်တဲ့နေရာတွေမှာသူတို့ဝင်ရောက်တိုက်ခိုက်ပေးရပါတယ်အဲ့တော့ပလောဝဒေတာမှာဆိုရင်လည်းပဲရောဒေတာက PDF တွေဝင်ရောက်တက်ခတ်ပေးရတယ်ပြီးရင်ကျွန်တော်တို့ရခိုင်မြို့မြောက်ပိုင်းဒေတာတွေမှာဆိုလည်းပဲရောဒေတာ PDF တွေကဝင်ရောက်တက်ခတ်ပေးရတာရှိပါတယ်အဲ့တော့အဲ့ဒီဖြစ်စဉ်မှာရခိုင်လက်နက်ကိုင်ဖွဲ့ A ကဒါတို့လက်နက်ခဲယံပြန်လည်ပြီးတော့ဒါပံ့ပိုးပေးတာအချိုးကျပြန်လည်ပံ့ပိုးပေးတာတွေရှိပါတယ်နောက်ပြီးရင်ကျွန်တော်တို့ဒီလာရောက်ပြီးတော့တို့ရဲ့စစ်စင်ထဲမှာပါဝင်ပေးတဲ့ရောဒေတာက PDF တွေကိုတို့ကိုလာစာအဖြစ်အနေနဲ့တလားကိုကျွန်တော်3သိန်းပေးရလို့သိရပါတယ်အဲ့တော့ဒါတော့ဒီရခိုင်လက်နက်ကိုင်ဖွဲ့ A ကြောင့်ရောဒေတာကြီးကတော့ကျွန်တော်ပျက်စီးသွားပါတယ်ရောဒေတာကတော့ပျက်စီးသွားပါပြီတိုးတော်လည်းပဲကျွန်တော်တို့ဒါဒီအခြေအနေပေါ့လေမနေ့ကတက်မတော်ကဘုံကျဲတိုက်ခိုက်တဲ့အခြေအနေမှာဆိုရင်တော့ရခိုင်လက်နက်ကိုင်ဖွဲ့ A ကအဖွဲ့ဝင်တွေပေးတယ်ပေးကျွန်တော်တို့ရောဒေတာကရောဒေတာမှာရှိတဲ့ PDF အဖွဲ့ဘောင်းဆောင်ကခေါင်းဆောင်တွေတည်ဆုံးတာလေနောက်ထပ်ကျွန်တော်တို့ရဲဝရှန်လေးပြောတယ်ဒီဘုံရှိဒီပေါင်ကဘုံနဲ့ကျဲတဲ့အကြောင်းဘာကြောင့်ကျဲတာလဲဘလို့ကျဲတာလဲဘလို့တဖြစ်ဖြစ်သွားလဲဆိုတာကိုရဲဝရှန်လေးပြောထားတဲ့ဗီဒီယိုခိုင်ကျွန်တော်ဆက်လောက်သွားကြည့်လိုက်အောင်နော်ကျွန်တော်တို့မကွေးတိုင်းစောမျိုးနေလေကြောင်းတိုက်ခတ်မှုပြီးခဲ့တဲ့ကိုကျက်နေ့မှာသွားခဲ့ဒီဖြစ်ရဲ့အခုလည်းဟုတ်ဘူးဗျကျွန်တော်တို့ရဲ့စောမျိုးနယ်ကပြီးခဲ့တဲ့နှစ်ပိုင်းအတွင်းမှာပဲအချိန်လေးကြောင်းတက်ခတ်မှုခံခဲ့ရသေးတယ်2022ခုနှစ်မှာပဲဒီကြောင်းတက်ခတ်မှုအချိန်အရင်တော့ခံခဲ့ရဘူးဘုတက်ခတ်မှုမှာတည်းပဲကလေးငယ်ပေါင်း၄ဦးနဲ့ရသားပြည်သူပေါင်း9ဦးတိကျွန်တော်တို့ဆုံးရှုံးခဲ့ရဒါကြောင့်အခုအချိန်မှာဒီတက်ခတ်မှုတွေမှာဂျမစစ်ကောင်စီလော်ဘီဘက်ကဒါကဒီတို့ကဝေးတပွဲဝင်နေစုယုံနေတဲ့အစည်းအဝေးလုပ်တဲ့အချိန်ကိုပြတ်ခတ်ပါတယ်ဆိုတဲ့ခေါင်းစဉ်မျိုးနဲ့တက်ခဲ့။ဒါကြောင့်ကျွန်တော်ကဒီကနေ့မှာတော့အဲ့ဒီအဖြစ်ပြက်ဖြစ်ရမှန်တွေနဲ့ပြီးတော့ဒီဖြစ်ပြက်ကိုပြတ်ခတ်ဖို့အတွက်တို့ဘလို့ပြင်ဆင်ရလဲဆိုတဲ့အကြောင်းကိုရှင်းပြီးတော့ပြီးသွားရှင်တော့ကျွန်တော်တို့စကိုင်းတိုင်းပစီကြီးတွေးရမှာပဲဖြစ်ပြက်ခဲ့တဲ့ဝင်တိုက်ခိုက်မှုတွေထဲမှာအများဆုံးပြည်ပစီမှုအကြောင်းကိုကျွန်တော်ထပ်ပြီးတော့ပြောပြမယ်။ UI ရင်ကချင်ပြည်နယ်အနက်ပါတိုက်ခိုက်မှုအကြောင်းလဲပြောပြပေးသည်ပြီးသွားရှင်တော့ကျွန်တော်တို့ KND Demo ဆိုးမှာဂျမစစ်ကောင်စီတပ်ဖွဲ့ဝင်တွေကခလင်းငယ်တွေစာတင်နေတဲ့အချိန်စာအန်နေတဲ့အချိန်စာရွတ်တန်လေးတွေစာဖတ်တန်လူတွေညံနေတဲ့အချိန်အကြောင်းပြစ်သွားတာစာဖတ်တန်တွေချခလင်းငယ်တွေကစာအန်တန်တွေအချာငိုယူတန်တွေစစ်တန်ပြစ်တန်တွေပြဖုံးလန်းခဲ့တဲ့ဂျမစစ်ကောင်စီတပ်ဖွဲ့ဝင်တွေကဒီကြောင်းတိုက်ခိုက်မှုတွေအကုန်လုံးကိုကျွန်တော်ဒီမှာဆွေးနွေးသွားမယ်ဗျဒါဆိုရင်တော့ဘိုးရနေ့မှာဖြစ်ပျက်ခဲ့တဲ့ဒီကြောင့်တက်ခတ်မှုကိုကျွန်တော်တို့တစ်ချက်ပြန်ပြီးတော့သုံးသပ်ကြည့်အောင်အကြံပဲစစ်ကောင်စီတပ်ဖွဲ့ဝင်တွေကတော့သူတို့ရဲ့ဒါပေါ့နော်လိန်ညာမှုတာဝါတာတုံးနေတဲ့အတိုင်းမှာသူတို့ကဒီမှာရှိနေတဲ့စုဖွဲ့မှုတွေကဒါပေါ့နော်ဒါပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေစီဝေးထုတ်နေတဲ့အချိန်သူတို့ပြစ်ခတ်ခဲ့တယ်ဆိုတယ်ဆိုတော့ဒါကိုကျွန်တော်တို့ကအချိန်ရက်တပင်းကြီးကျွန်တော်တို့ပြန်ပြီးတော့သုံးသပ်ကြည့်အောင်ကျွန်တော်ကတော့အမှားမှန်ဆိုတာတက်လက်ရှိမြေပြင်အခြေအနေကိုကျွန်တော်တို့အသေးစိတ်တင်ပြကြည့်ကြအောင်ကျွန်တော်ရဲ့မြွာပြည်သူတွေလည်းဒါကိုကြည့်ပြီးရင် GPU ကိုကြည့်ပြီးရင်ကျွန်တော်ရဲ့ comment မှာဝင်ရောက်ရေးသားခဲ့ဖို့လည်းဖိတ်ခေါ်ပါဆိုတော့
ပြည့်တဲ့အချိန်ကဘယ်အချိန်ကျွန်တော်တို့ဒီကြောင်တက်ခိုင်မှုကိုလုပ်ခဲ့တဲ့အချိန်ကနေကင်း7နာရီဝင်းကျင်လို့ကျွန်တော်တို့သိထားတယ်ဟုတ်ပြီဒါတိတ်ချက်ပြီးသွားရင်အဲ့ဒီပြစ်မှတ်ကဘယ်နေရာလဲပြစ်မှတ်ကကျွန်တော်တို့ဘုန်းကြီးကျောင်းရဲ့တကယ့်ကိုကျောင်းဆောင်ကြီးမှာသူရဲ့ပြစ်မှတ်ဒါနံပါတ်1ချက်နံပါတ်3ချက်ဒီပြစ်မှတ် point degree အညွှန်းကိုဘယ်သူကပေးတာပြီးတော့ဒီပေးမဲ့အချိန်ကဘယ်အချိန်နောက်တည်းကပေးခဲ့တာဒီသတင်းကိုဘလို့သူတို့တွေတူတင်ရရှိခဲ့တာလဲနံပါတ်3ရဲ့အရေးကြီးဆုံးအချက်တွေကိုသုံးသပ်ပြီးတော့ဆိုတော့ကျွန်တော်တို့စက္ကန့်အိဝင်းကျင်ဆိုတဲ့အချိန်ကျွန်တော်တို့အရှိမလာပြောပြီးသားပြစ်မှတ်နေရာကဘုန်းကျောင်းဖြစ်တယ်အဲ့တော့ဘုရားဘာသာအများစုဘုရားဘာသာဝင်တွေအများစုလည်းတည်ပြီးသားဗျအဲ့တော့ဘုရားဘာသာဝင်တွေဘုန်းကြီးကျောင်းမှာဘုန်းကြီးတွေစွန့်စားတဲ့အချိန်ဘယ်အချိန်လဲဗျကျွန်တော်နံပါတ်1ပြန်ပေးမယ်မိကောစစ်ကောင်စီလော်ဘီတွေကပြီးတော့လက်ရှိနိုင်ငံကိုအုပ်ချုပ်ခြင်းတွေပါတယ်လက်ရှိအာဏာသိမ်းတာပါတယ်လက်ရှိဘရင်ယူဂျူးနေပါတယ်ဆိုတော့စစ်ဘုံချုပ်တွေအကုန်လုံးကိုကျွန်တော်မိကောထုတ်ပေးခြင်းတယ်မြန်မာနိုင်ငံမှာရှိနေတဲ့ဘုန်းကြီးတွေစွန့်စားတဲ့အချိန်ကဘယ်အချိန်လဲဗျလူချင်းမင်းတို့ဖြစ်ပေးပါအဲ့တော့စက္ကနာရီဝင်းကျင်မှာစွန်းစားတဲ့အချိန်ဝင်းကျင်တောက်မှာခုံကြီးကျောင်းပေါ်တက်တယ်ကိုပေါင်900ဘုံနဲ့ကျဲချခဲ့ပေါင်900ဘုံနဲ့တစ်လုံးနဲ့တော့မဟုတ်ဘူးနဲ့နှလုံးထိအောင်ကျဲချခဲ့ဆိုတော့ခုံကျောင်းထဲမှာဘသူတွေအများစုရှိမလဲဗျာလူကြီးမင်းတို့ဘသူရဲ့အမိန့်တွေဘသူရဲ့ညွှန်ကြားချက်တွေဘသူရဲ့သတင်းပေးမှုတွေစုံပေါင်းတော့ဘုရားမသာဝင်တွေအများစုကိုးကွယ်နေတဲ့ဒါခုံကြီးကြီးပြီးတော့ဗုဒ္ဓတွေအများဆုံးကိုးကွယ်နေတဲ့မြန်မာနိုင်ငံအတွင်းမှာဘုံကျောင်းတဲ့ကိုနေကင်း7နာရီစွန်းစားချိန်မှာဘုံကျောင်းတဲ့တဲ့ကိုပေါင်900ဘုံနဲ့ကျဲချနိုင်တော့တဲ့အကြောင်းပြချက်ပါရှိဆိုတော့အဲ့ဒီမှာရချေးအတွက်စီဝေးလုပ်တယ်ဆိုရင်ကျွန်တော်တို့ဗမာပြည်ပြည်အညာစကားလေးပဲပြောကြည့်အောင်ကျွန်တော်တို့အရက်သားပြည်သူတွေအညာသားတွေကျေးရွာကကျွန်တော်ဂျွာသူဂျွာသားတွေအစည်းအဝေးတုံးမယ်ဆိုရင်ညာဆုံးအဖြစ်ဒီမှာလောက်ကြတယ်ကျွန်တော်တို့လောက်စီရနေရာတကားတော့ဘုံကြီးကျောင်းနေမှာညာဆုံးလောက်ကြတယ်ဘုံကြီးရဲ့ဩဝါဒကိုခံယူတယ်ဘုံကြီးနဲ့တိုင်ပင်တယ်ညာသူအညာသားတွေကဘုံကြီးဘုရားဘာသာသူတို့ကိုးကွယ်တဲ့ဘာသာလေးကိုရန်ကိုထုတ်မြတ်ထားပါတယ်ဆိုတော့ကကျွန်တော်တို့ရဲ့တိုင်ပင်မှုတွေတို့ရဲ့ဆွေးနွေးမှုတွေပေါ့ဘုံကြီးနဲ့ဩဝါဒခံယူပြီးတော့ဘုံကြီးကျောင်းနေမှာအစည်းအဝေးလုပ်ခဲ့တာမြန်မာနိုင်ငံတိုင်းငံလုံးမှာရှိတယ်မြန်မာပြည်သူမြန်မာပြည်သားတွေအကုန်လုံးသိမယ်လို့တော့ကျွန်တော်လည်းယူဆတယ်ကျွန်တော်အမှန်တရားကိုပဲပြောနေတာကျွန်တော်ကဇီယာကိုဝေဖန်နေတာမဟုတ်ဘူးတိုက်ခိုက်နေတာမဟုတ်ဘူးပြီးတော့ကျွန်တော်လောက်ကြံဖန်တီးပြီးပြောနေတာမဟုတ်ဘူးကျွန်တော်ကလက်ရှိဖြစ်ပျက်နေတဲ့အဖြစ်အပျက်တွေပြီးတော့လက်ရှိဖြစ်ပျက်နေတဲ့အရာတွေနဲ့ပြီးတော့ဒီလက်ရှိအခြေအနေမှာဒီဒေတာဒီနေရာလေးမှာဒီလိုအလေးကျင့်လေးတွေရှိပါတယ်ဆိုတာလေးကိုကျွန်တော်ချိန်ကပြီးတော့သုံးသပ်သွားမှာဖြစ်တယ်ဆိုတော့ဘုန်းကြီးကျောင်းမှာအညာသူအညာသားရက်ဒီရွာသူရွာသားတွေစီဝေတုတ်တာအပြစ်ရှိတာဒါကအစင်လားဗျကိုယ်ညင်တော့ရတယ်သူယောက်ျားအရန်ဆိုးလို့သူယောက်ျားအရက်တွေတောက်လုံးလို့သူယောက်ျားဖဲရိုက်နေလို့ကြက်တိုက်နေရင်တော့မှသွားတိုင်တာရက်ွက်အုတ်ချုပ်အိမ်မှုမဟုတ်ဘူးနော်ဘုံကြီးကိုသွားတိုင်ဘုံကြီးကခေါ်လာဟဲ့တကာလာစမ်းတကာလည်းဘုံကြီးကြောင်းမှာချိန်နှုံးနဲ့ရိုက်ခဲရတယ်ဆိုတာကလည်းအခုဗီဒီယိုကိုကြည့်နေတယ်ကျွန်တော်ရပြည်သူတွေသိရှိမှာထင်တယ်ဗျဘုံကြီးရဲ့ဘယ်လိုပြောမလဲဗျဒါဒါဒီရွာသားတွေပေါ့ဒါပေါ့နော်ဒီအုတ်ချုပ်တာလေးတွေလည်းပါတယ်ဆုံးမတာလေးတွေလည်းပါတယ်ဒါတွေကိုကျွန်တော်တို့ကအခုပြန်ပြောင်းပြောနေတာကျွန်တော်အလကားပြောနေတာဟုတ်ပါကျွန်တော်တို့ရွာသူရွာသားတွေအညာသူအညာသားတွေကဒီလိုပုံစံလေးတွေရှိပါတယ်ဆိုတာပြပြတာကျွန်တော်တို့မြန်မာနိုင်ငံသားအခြားသောဒေသတွေမှာရှိတဲ့အခြားသောဘုရားဘာသာဝင်တွေတုံ့ပြန်ကြအောင်ပါဆိုတဲ့အခါကျတော့ဘုန်းကြီးကျောင်းမှာစီဝေးလောက်တိုင်းသူတို့ပြောတယ်ပြည်သူကကော်ရေးတပ်ဖွဲ့ဝင်ပြီးစီဝေးလောက်တာလားဗျပြီးတော့ဒီစီဝင်လုတ်တဲ့ location ကိုပေးပြီးတော့ဒီ point ဒီအညွှန်းကိုတိတိကျကျပေးတယ်ပြီးတော့ဒီဖုန်းကြောင်းအလဲတက်တဲ့ကိုပေါင်900ဘုံချဲချခဲ့ဟုတ်ပြီဒါကိုကျွန်တော်နည်းနည်းပြောချင်တယ်သတင်းပေးလို့တော့သူများတွေကတော့စုံမယ်ပြီးတော့အလံလို့လည်းသူများတွေကပြောမယ်ဘင်းဘုံချဲမှုတစ်ခုကလိုလေကူကိုပြင်ဆင်ရတာမဟုတ်ဘူးဗျတိကျတဲ့ point ဒီအညွှန်းပေးဖို့နံပါတ်1အရေးကြီးပြီးတော့နောက်တစ်ခုကကျတော့အစင်းစင်းဒါစီစဉ်ပြီးတော့အစင်းစင်းညွှန်ကြားအမိန်ပေးတဲ့ချက်ပါပြီးသွားရင်တော့အဲ့ဒီနေရာမှာရှိနေတာကရက်သားပြည်သူလားစိတ်ဝင်စားစရာကောင်းနော်ဒါတွေကိုခွဲခြားစိတ်ထားရတာကြည့်ဆိုတော့ကတော့အရင်ချိန်တော့ငါဆိုရင်အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ကလေချောင်းကိုအတုံးပြုဖို့ဆိုရင်ဒုဟိုမူကြီးစိုးဝင်းပေါ့စိုးဝင်းတစ်ဖက်ကျောက်စိုးဝင်းကိုသတိပို့ရတယ်လက်ဖက်ကျောက်စိုးဝင်းရဲ့အတီးပြုချက်လက်ဖက်ကျောက်စိုးဝင်းရဲ့အမိတ်ရမတာလေးအစစ်စင့်တော့စစ်ဒေတာကိုကဲရင်မှုတွေကဆက်ပြီးတော့လုဆောင်ရတာဖြစ်တယ်ဆိုတော့အဲ့ဒီမှာရှိတဲ့စစ်တိုင်းချုံးနေရဲ့ဘေးနားမှာလည်းပဲဒါသူ့ရဲ့ဘေးနားမှာအနေအဆုံးပေါ့နော်
ဒါတွေကို authority ပေးနိုင်မှုဒါတွေကိုအမိပေးနိုင်မှုဆိုရင်စတိုင်းမှုပေးနာမှာအနိုင်ဆုံးအရာရှိအယောက်20ရှိပြီးသွားရင်အဲ့ဒီအပေါ်မှာဒါပေါ့နော်ဒီသူ့ရာဂန်ပူတွေပြီးတော့ဘုံမှုတွေပြီးရင်အခြားသောခေါင်းဆောင်တွေအများကြီးဝင်းရင်ပြီးတော့ဒါကိုတစ်ချိန်ချင်းချမှတ်ကပြီးသွားရင်ဘယ်နေရင်ကိုသုံးမယ်ပြီးသွားရင်ဘယ်ဖုံးမျိုးစားကိုသုံးမယ်ဆိုတာမျိုးကိုပါတခါတည်းပူတွေတစ်ချိန်ချင်းချရတာဆိုတဲ့အခါကျတော့အခုသတင်းပေးအခုဖုန်းဆက်ပြီးတော့မှအခုလေရင်လာပြီးတော့ဘုံကျဲလို့ရတဲ့အခြေအနေမျိုးမဟုတ်ဘူးဒီနိုင်ငံရဲ့လက်ရှိအချိန်မှာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကသူတို့ရဲ့တိုက်လေရင်တွေဆုံးရှုံးနေတာရှိတယ်ပြီးတော့ကျွန်တော်တို့ helicopter ပေါ်ရဲရင်တွေဆုံးရှုံးနေရတဲ့ပုံမှာတော့အခုချိန်မှာတော့သူတို့ရဲ့ညှဉ်းချမှုကတော့ပြောင်းလဲကောင်းပြောင်းလဲလာတာကိုလည်းတွေ့ရမယ်ပြောချင်တာကဗျာဒါ mission ဟုတ်ဘူးဗျာဒါကိုလည်းကျွန်တော်သင်ပြပြီးဖြစ်တယ်ဆိုတဲ့အခါကျတော့ဒီပြစ်မှတ်ကရသားပြည်သူလားဒီပြစ်မှတ်ကသူတို့ရဲ့ဘယ်လိုပြောမလဲဒါသူတို့ကပြောမှာဆိုသူတို့ရဲ့ရန်သူပေါ့သူတို့ရဲ့ရန်သူလားဆိုတာကိုခွဲခြားစိတ်ပါဗျာဒီခေါ်ကြစိတ်ပြမှုကိုအတီးပြုတ်ကိုလည်းလိုရကြဓာရီကိုယုံမားတန်တရားနဲ့ဓာရီကိုသတင်းပေးမှုအစင်စင်နေပဲလှုပ်ဆောင်ပွားတယ်ဆိုတာကတော့အယံကိုအပေါ်စားဆန်နေအယံကိုရုပ်မှလုံးအကြည့်တယ်စီစီပဲပြစ်လိုက်တာပေါ့နော်အဲ့လိုပြောပြစရာစကလုံးမရှိတော့မိုက်ဆိုင်တော့အကြည့်ကိုလူမျိုးကိုဘာသာကိုတာတနာရဲ့အဓိကအရေးကြီးပါတယ်ဆိုရက်အရာတွေကိုပဲသူတို့ဘုံကျဲခဲ့တာဒီအချိန်နဲ့မဟုတ်ဘူးရှိမှလားရှိခဲ့ပါအဲ့တော့ကျွန်တော်တို့ပြောနေတဲ့ဗုဒ္ဓဘာသာသာသနာဘာညာဒါတွေကကျွန်တော်တို့အတွက်ကတကယ့်ကိုဟာတာကြီးဖြစ်နေတာတကယ့်ကိုဟာတာကြီးဖြစ်နေတာဆိုတော့အဲ့ဒီမှာဘုရားတက်ခိုင်းမှုအတွင်းမှာကနေဦးသတင်းတွေမှာအကြောင်း20တည်ကြည်ပျက်စီးခဲ့ရတည်ကြည်ပျက်စီးခဲ့ရတာလိုလိုကူကူကြီးမဟုတ်ဘူးနော်အခါနဲ့မီးလောင်တိုက်တွင်းခံပြီးတော့မီးသွေးဖြစ်သွားခဲ့ရပြာဖြစ်သွားခဲ့ရငါရဲ့အဖေကဘသူငါရဲ့ဦးရီကဘလူငါသားကဘသူပါလားဆိုတာတော့ခွဲခြားလို့မရှားလောက်အောင်ကိုရုပ်ပြစင်းရဖြစ်ခဲ့ရတဲ့အကျန်းဖတ်မှုကြီးကမ္ဘာမှာအကျန်းဖတ်မှုရောက်များစွာရှိနေခဲ့ပါလက်ရှိမြန်မာနိုင်ငံမှာအစိုးရဆုံးသို့ဆိုအကျန်းဖတ်မှုတွေကတစ်ခုကဒီကနေ့ဖြစ်ပေါ်နေတာပါကမ္ဘာသူကမ္ဘာသားပေါ့လို့ဘလူပဲညစ်ဆို့နေပါစေဘလူပဲအကြောင်းပြချက်ရှိနေပါကျွန်တော်တို့အရှိမကျွန်တော်တို့ကတိမှတ်ထားလာဒီမှတ်သားထားလာဒီအချက်လက်တိကျကျွန်တော်တို့မှာရှိနေဆိုတော့ဒီကနေ့နောက်ဆုံးရသတင်းတွေမှာတော့အယောက်30ကျော်ထပ်ပြီးတော့ဒီဆုံးခဲ့ရအဲ့တော့ကံကောင်းထောက်မစွာနဲ့ចောင်းနိုင်ဆရာတော့ဒါလူမြောက်သွားတယ်ចောင်းနိုင်ဆရာတော့ထိခိုက်မှုပြီးမရှိဘူးလို့တော့ကျွန်တော်နောက်ဆုံးမှာသတင်းရရှိပါဆိုတော့ကတော့ဘုံကြီးចောင်းအလေတက်တက်အပေါင်900ဘုံနဲ့ကျဲချနိုင်တဲ့ဗုဒ္ဓဘာသာဝင်တွေကိုကိုွယ်နေတဲ့စစ်ဘလူးစစ်မိတ်ဆာစစ်ခွေးတွေရဲ့ပုံစံကိုတော့ဘလို့မှခံမှန်းလို့မရဘူး။ကဲနော်။ဒါကြောင့်သူတို့ကတကယ်မိစားဖြစ်နေတယ်။သူတို့ကတရေတစ်ဖက်ဖြစ်နေပါပြီ။ဦးကြည်မင်းတို့ကျွန်တော်ရဲ့ရဲဘော်ရဲဘက်အပေါင်းတို့ကျွန်တော်ရဲ့မိဘအပေါင်းတို့ဒီကတည်းကရရှိခဲ့တယ်။အော်ငါတူပါဝါလားငါသားပါဝါလားငါရဲ့ညီလေးပါဝါလားငါရဲ့သမီးလေးပါဝါလားလို့တော့ခွဲခြားမရနိုင်တဲ့အယိုးစုတာတာမိသွေးတုံးလူသားမိသွေးတုံးကြီးပဲဖြစ်သွားတဲ့ဖြစ်စဉ်ကြီးပါ။ကျွန်တော်တို့အရန်ကိုခြေခွဲရတကပါလုံးရဲ့ကိုတန်ကုချိတ်တိတ်နေပြီပါကဲဒါကတော့ရဲဘော်ရှန်နေပြပြတဲ့တင်မဖြစ်ပါနော်အဲ့တော့ဒီ PDF ဒီစုဖွဲ့ပြီးတော့စီဝေးထိုင်တာမဟုတ်ပါဘူးနော်ဒီဖုန်းเจ้าမှာပေါ့နော်ဒီသူတို့ရွာကလူတွေကစီဝေးတဲ့ပုံစံဖြစ်ပါတယ်နော်အဲ့ဒီမှာတွားပြီးမှပုံချိတာဖြစ်ပါတယ်အဲ့တော့သူတို့ဘက်ကဝါဒဖြန့်တာတစ်မျိုးဖြစ်နေပါနော်အဲ့တော့ဘုံเจ้าလည်းပြက်စီးသွားတယ်လို့ပြောပါတယ်နော်အဲ့တော့ဒါကတော့ရဲဘော်ရှန်လေးပြောသွားတဲ့တင်နေမှာဖြစ်ပါတယ်ဗျာအဆောက်ကြည့်ပြီးတာသူပဲကျေးဇူးတင်ပါတယ်ခင်ဗျာခဏနေကြရင်ကျွန်တော်တို့ဥစိန်တီရဲ့ဟာတာဗီဒီယိုနဲ့ပြန်ပြီးတော့တွေ့ကြမှာနော်